ก็ถ้าคุณทําได้เลยสุดเลยไอ้อะไรတွေ့ရအောင်လှလိုက်တာအဲ့လိုလေးငါတကယ်ကြရင်ဝတ်မယ်ပေါ့เนาะအဲ့လိုလေးအိမ်မမှန်ဘူးကရှိရောအဲ့အိမ်မလေးဝတ်ဆင်လိုက်တာအဲ့လိုစိတ်တပွင့်တည်စီတဲ့ဆိုလေးဝတ်ဆင်လိုက်တာဆိုပုံမှန်လေးတွေ့မှာပါတဲ့အဲ့ဒါလေးကိုကိုယ်အိမ်မလေးကိုကောင်းတယ်ပေါ့တဲ့အနေနဲ့ဝတ်ထားလိုက်ပါပြီဖက်ပြောနေရတဲ့လုပ်နေရဆိုတော့နားလေသူဒီမှာရိုက်လာတဲ့
ာထိုးပါတယ်ညအတင်းတော့စားချိန်မရတော့မိုးချွတ်သွားပြီးစင်ဒရယ်လာ12နိုင်ထိုးမှတော့ပြန်လာအဲ့လိုဖြစ်သွားပြီးရစီဘီပဲရိုက်ပါလားအဲ့လို surprise တွေတော့ကြာမရှိဘူးယူရဲလည်းကြုံပြောပါတယ်ဘယ်တိုင်းနေပါမရှိပါဘူးသူတို့မယုံကြဘူးပဲเนาะအမှန်တော့အထက်ကမန္တလေးကိုအဲဆွဲထက်အတွက်ပေါ့เนาะကြောညာတက်ဖို့ရိုက်လေးသွားတယ်ပြီးတော့ညဘက်ကစမတ်ဖုန်တွေသွားတယ်ပေါ့เนาะမန္တလေးသွားတဲ့နေရာကဘယ်တိုင်းဒီနေ့ကွတ်တီပဲဟိုအလုံးနဲ့ပဲဖြတ်တန်းနေမှာလို့သူတို့ပြောတဲ့အတိုင်းပါပဲတကယ်အဲ့ကျွန်တော်မန္တလေးရောက်နေတယ်သူကရန်ကုန်မှာပါအဲ့တော့ဇွဲချက်မှာကျွန်ညာတက်ဖို့ရိုက်ရင်းနဲ့ကျွန်ညာအတွက်ဆိုပြီးတော့အစ်စ်သူတို့ထပ်ထုတ်ထားတယ်ပေါ့နော်ဆွေးချေနေလေးနှစ်ပွင့်အဲ့မှာတခြားချင်းအရန်ကြိုက်တာငယ်ငယ်လေးကခြေချင်းတော့မှချူပါတာအရန်ကြိုက်တာအဲ့ကိုကျွန်ညာရရတဲ့ခြေချင်းကလုံးဝချူပပတ်လေအပြင်းနဲ့ဆွေးချေချင်းလေးပြင့်နေတော့ဒါလေးအရန်လိုချင်တယ်ဆိုတော့ဒါလေးကြိုက်လိုက်တာလို့ပြောလိုချင်ရင်ဝယ်လိုက်လေဘယ်လိုတိုင်းလေးလက်ဆောင်ဝယ်ပေးမယ်တဲ့ဆိုတော့အဲ့ဒါလေးကလက်ဆောင်မကြီးပဲပဲဖြစ်သွားတာပေါ့နော်လက်ဆောင်ပြန်လည်းပေးဖို့လည်းအဆင်မရှိဘူး။ဘာမှလည်းနှစ်ယောက်တို့ပြီးတော့ romantic တွေဆန်တဲ့ plan တွေလည်းမရှိဘူး။သူကလည်းရန်ကုန်မှာကိုကလည်းမန္တလေးမှာအခုလိုချင်တာလေးကိုကိုကလည်းဝယ်နိုင်ပါတယ်။ဒါပေမဲ့အော်အမှတ်တရဆိုဝယ်ပေးမယ်ဆိုတော့အဲဝယ်လိုက်တယ်ပေါ့နော်။ဝယ်လိုက်ပြီးတော့ဝယ်လိုက်ရှင်းပြလိုက်တယ်ပေါ့။အဲ့လောက်ပါတော့။အဲ့တော့သူပုံလေးလန်းတင်တဲ့ထက်ကလည်းဒီပမန္တလေးမှာရောက်နေတော့ဟိုတရပုံလေးရိုက်ပြီးတော့သူလှမ်းဖို့လည်းလာတယ်။သူလေးဝယ်ထားတာဆိုအဲ့လိုလေးပါပဲ။ငငယ်တော့မရှိဘူးနော်ဆိုအခုကြည့်လိုက်ရင်နောက်ပိုင်းတော့ကိုစုမိတာရဲ့ပစံလေးတွေနဲ့အဲလိုကိုစိုက်တယ်အမှန်တော့စိတ်လေးတွေစိုက်တယ်ရွှေလေးတွေစိုက်ပါအဲတော့လောရင်သားလေးတွေကိုကိုစုနဲ့လည်းတော့စပြီးတော့စုဖြစ်တယ်ပေါ့နော်အများကြီးတော့မဟုတ်ပါဘူးနေ့တူကအမြဲတမ်းဝတ်လို့ရမယ့်အရာမျိုးလေးအဲအဲ့လိုမျိုးလေးပေါ့ငငယ်ရဲ့ဆိုရင်စိတ်အဲ့လိုတပွဲကြီးကြီးအဲ့လိုမျိုးလေးအရင်စိုက်တာဟိုပြောရမယ်ဆိုလို့ရှိရင်အချက်ဆိုင်ကားထဲမှာလည်းကွန်ဆောရသွားတယ်အဲ့ဒီလက်ထပ်ခွင့်တော်လက်လက်ဆိုပြီးအဲ့လေးတွေ့ရအောင်နှားလိုက်တာအဲ့လိုလေးငါတကယ်ဆိုင်ဝတ်မယ်ပေါ့နော်အဲ့လိုလေးအိမ်မက်မက်ကြီးကရှိတော့အဲ့လိုစိတ်တပွဲလက်ဆက်လေးတွေလက်ကဆိုင်တပွဲကြီးကြီးတွေအဲ့လိုလေးအဲ့လိုလေးစိုက်တာအများကြီးတော့ထဲလေးဝတ်နိုင်လောက်တော့စိုက်နိုင်ပြီပါအဲ့ဒါလက်ထပ်မှမဟုတ်အခုဝတ်လိုက်ပြီကိုကကိုဝယ်ပြီးတော့အဲ့အိမ်မက်လေးဝတ်ဆင်လိုက်တာအဲ့လိုစိတ်တပွဲကြီးကြီးလက်ဆက်လေးဝတ်ဆင်လိုက်တာဆိုပုံလေးမှလည်းတွေ့မှာပါတဲ့အဲ့ဒါလေးကိုကိုအိမ်မက်လေးကိုအကောင့်ထဲပေါ်တဲ့အနေနဲ့ဝတ်ထားပြီးပါပြီအဲ့လက်ထပ်မှအဲ့ဒီဆိုကြိုးရမယ်ဆိုရဲဆွဲရလို့မရှိဘူးအဲ့လိုလေးလိုချင်တယ်လို့ပြောတာရတော့ပြီအဲရင်တော့ဒီအင်းမညာလုပ်ပြီးရက်လာတာရဲ့အချိန်မှာတော့ဆိုင်ကိုလုံးဝဖြစ်ဖြစ်စီစီနဲ့ထက်ကဝိုင်းလုပ်ပေးနိုင်တာပေါ့နော်အဲဆိုင်ကိုဆိုတော့လုပ်ပေးဖြစ်တယ်ဆိုတော့မနေ့ဆိုင်ပွင့်ဝင်ချင်နေဆိုင်ပိတ်ချိန်တိကိုအမြဲတမ်းအတူတူရှိနေဖြစ်တယ်လုပ်တွေတိုက်မြင်ဖြစ်တယ်အဲအခက်အခဲဆိုလို့ရှိရင်လည်းဟိုတော့တိုက်မြင်ပြီးတော့အတူတူဖြေရှင်းဖြစ်တယ်ပေါ့နော်ဆိုလို့ရှိရင်ပြဿနာရှိတယ်သူကသူကိုအပူမပေးတော့ဖြေရှင်းသွားတယ်ကိုလည်းကိုအလုံးနဲ့ပြဿနာရှိရဲ့ဟိုအများကြီးပြောမနေတော့ဘူးကိုဖြေရှင်းသွားတယ်ပေါ့နော်အချိန်ပေးတာတွေတော့တော်တော်နည်းသွားပါတယ်ဆိုတော့တနေ့ပုံထက်ကလည်းရှူပြီးဆိုတော့ series ပြန်ရိုက်နေတယ်အဲမလက်ကိုကနေညအထိတောက်ရှောက်ပြီး live ပါရှိရဲ့လေဆိုလို့ရှိရင်ဆက်နိုင်ထိုးသွားတယ်ပေါ့အဲ့တော့တနေ့ကိုဘာမှမတွေ့ဖြစ်ဘူးအဲရှူရင်မရှိရဲ့ live မရှိရဲ့လို့ဆိုရင်တော့ဒီနေ့ဒီစားဖြစ်တာအဲ့လိုညစာလေးညမကြလို့ရှိရင်အဲ့လိုပါသားမလဲဆိုပြီးတော့ဟောပေါ်ကစားလာခင်တော့စားလာအဲ့ဒီနေ့စားရဲ့အချိန်လေးတော့အချိန်ကြီးပြည့်ပြတာပေါ့။ဒီနားလေးပါအထက်ပြောနေရတဲ့လုပ်နေရဆိုတော့နားလေးရှူတီမှာရိုက်လာတဲ့စင်းလေးတွေကိုပုံလေးမှာပြန်ပြရဲဆိုလို့ရှိရင်လည်းကိုပြောနေရအရန်ပင်မန်းနေတော့သူတွေ့ရတိုင်းမဲ့ကိုပြောနေရတော့သူနားလေးပေါ့နော်။အရင် live stream ရေတောက်ရှောင်း2လလောက်တွင်းတဲ့အချိန်တော့ဆိုလို့ရှိရင်အဲ live stream ရေထုံးစံတိုင်းည12နာရီလောက်တော့မှကိုကအိမ်ပြန်လာဘူး။သူ့ကိုတွေ့ဖို့ကဟိုအချိန်မပေးနိုင်ဘူး။ဘုတ်လက်ထွက်မစားနိုင်ဘူး။ဘာမှဟိုပဲသွားချင်းနဲ့ညသွားချင်းနဲ့ဘာမှသူအချိန်မပေးနိုင်ဘူးဖြစ်နေရပါတော့အဲ့တော့ကတမျိုးပေါ့အခု series ရိုက်တဲ့ခါကျတော့ series ကညနေ6နာရီဆိုရင်တော့ပြီးပြီ live stream မှာသာညဘက်တွေကြရတာဆိုတော့လေအဲ့တော့အရင် series ရိုက်တော့ကဆိုလို့ရှိရင်စရိုက်တာတမျိုးဆိုးဘာလို့ပြန်ရိုက်တဲ့အချိန်မှာတော့ live stream မရှိသေးဘူးအဲ့တင်းတင်း series ရိုက်ဖို့ဆိုမနေ့ဆိုသွားညမှပြန်လာဆိုကြောင်းတက်နေရဆိုပဲနော်တဲ့ဟိုမတွေ့ရဘူးပေါ့နော်အဲ့လိုပြောတာပြီးတော့အခု live stream တွေညွှန်းတော့ကိုဆိုးပါတယ်ည12နာရီပါထိုးပါတယ်ညအတင်းတော့စားချိန်မရတော့အခု CV ပြန်ရိုက်တော့ CV ရပဲကောင်းပါရဲ့တဲ့ live stream နဲ့ဆိုင် CV ပဲကောင်းပါရဲ့ဆိုတော့ CV ကမှညချမ်းသာရေဆိုရင်တွေ့ရသေးရေပေါ့နော် live stream ဆိုရင်တွေ့ချိန်ကိုမရှိတော့တာမိုးလေးမိုးချွတ်သွားပြီး Cinderella 12နိုင်ထိုးမှတော့ပြန်လာအဲ့လိုဖြစ်သွားပြီတဲ့ CV ပဲရိုက်ပါလား live နဲ့လည်းနားတာရေပေါ့နော်တော်တော်များများဝုန်းဝင်သွားပြီး shooting ထဲမှာဆိုရင်အရင်တက်ပိုးစီးနေတယ်ဟိုနေရာဆိုတေကုန်ကိုနေရအဲ့လိုမျိုးဆိုရင်တော့ဖုန်းလည်းမဆက်ဖြစ်ဘူး
macam pun ni, macam shooting PJ, lo, lo jadi cang naik lah, jadi tu bagai ni dia salah, orang salah tu, macam pun lah. ผมไม่ทราบคุณน้องเราชมนี่ละแล้วเบียบเบียบเดียวเดี๋ยวคุณมาอาดิลูน้องเป็นแฟนชาวไรเลยไอซีเว้ยแล้วมันจะทำหน้ามาบ้านคลิมาเลยสูดเสร็จไอซีนี่ละไซบุลูนั่นนี่นี่ปุ๊บจะไม่ทราบดีละดูไซบุลูนั่นนี่เองเนาะแท็กโก้เราชมในมาสูเองไม่ทราบไอ้ยังเลยไอ้ลูกเว้ยมาสูเลยชุดนี้ตอนนี้เราชมนี่เองสูเองแท็กโก้ไม่ทราบแค่หน้าตาคลิมาเลยสูเสร็จเจสเน่เนี่ยมาบ้านเราดีเลยไม่ทราบดีละไอ้ลูกบอลน้องพาชีเลยมันน่าสนใจน้องไอ้ยัง
set down. You will be lying in my room. ตัวอะไรก็รู้ว่าจะช่วยซะได้รู้ว่าก็รู้ว่าจะช่วยซะได้ก็สิทธิ์ตัวดีกว่าเนาะเดี๋ยวเอาลูกคู่ประมาณนี้ก็ได้เอาลูกคู่ประมาณว่าซีซั่นหน้าท้ายเนี่ยไอ้หนูเนี่ยปองซะรู้ชื่อเนาะโหแกสักพวกอะไรบัวก็ไม่รู้ไปปาลาลามาปาลาลาที่จะช่วยซะไอ้หนูเนี่ยปองเนาะเอามีได้มาอยู่เว้ยเดี๋ยวแท้ช่วยซะเนาะเดี๋ยวได้เอามีนะเนี่ยลงช่วยซะมาเนาะเนี่ยปองเนี่ยรู้สึกว่าปูพี่เนาะได้นี่ได้นี่เอามีนะบ่เนาะเดี๋ยวเ
ဒီနေ့ဘုရားစီဝါဘက်ပေါ့နော်စီဝါတက်တယ်ပေါ့ဆိုတော့အရာအားလုံးဖက်ဖက်ကကြည့်ရင်ဘယ်လောက်ပဲစနေဘုရားဖြစ်နေပါစေအလုံးလို့ပဲထိုင်နေလို့မရှိပါဘူးအဲ့တော့ကိုယ်လို့ကိုယ်ချင်းမြန်လို့ရဲကိုယ်လို့ပုံမှာကိုယူတွတ်တဲ့အချိန်ပြည့်ပေးရဲကြိုးစားရဲတရားတရားလို့တရားရှိရင်နားလည်မှုနဲ့ပြည့်ပေးရဲပေါ့နော်အဲ့အတွက်ဒါအလုပ်ကလေးကဟိုလုပ်နေအားလုံးရဲ့အချိန်ထဲမှာထိုင်နေလို့အောင်
ကျွန်တော်တို့ကတော့ဒီအဖြစ်စေတယ်ကိုကြောင့်ဒီအဖြစ်စေတယ်ကိုကြောင့်ဒီတခြားနေရာရပြည့်တယ်လို့တိုက်ခိုက်တယ်လို့အမုန်းပွားတယ်လို့ဆိုလို့ရှိရင်တော့အခုကိုများပါတယ်ရေးချပါတယ်အဲ့တော့လူရန်ဖြစ်အောင်မိုးအောင်ပြီးရင်သွေးကွင်းအောင်စကားပြောလိုက်တာမျိုးကအစားပေါ်တော့အချိန်မှန်တဲ့ဥပမာလေးစက်တော်ကြီးရေးပြရရှိပါတယ်အဲ့တော့ ကတော့ဒီခေါင်းထဲအောင်မှအချိန်လွဲမအောင်လုပ်မိရဆိုလို့ရှိရင်တော်တော်ခံရတာပေါ့သူများရဲ့အသက်ကိုဒီဒဏ်ရာတွေတို့ထပ်တန်ရီတွေဖြစ်အောင်လို့လုပ်တဲ့အားပေးတဲ့အရာတိုင်းတော့မကောင်းပါဘူးစက်တိုက်တာပဲဖြစ်ဖြစ်အခုတွေးတွေကိုတိုက်ခိုင်းတာပဲဖြစ်ဖြစ်ပေါ့နော်လူတွေပဲဖြစ်ဖြစ်ခွင့်ပဲဖြစ်သက်တော်ပါတိုင်းအသက်ပါတာချင်းအတူတူပဲနာကျင်တတ်တာချင်းအတူတူပါပဲခံစားတတ်တာချင်းအတူတူပါပဲ
တိုင်းမှာတိရစ္ဆာန်လေးတွေဖြစ်နေပြီးမြဲတယ်သူတို့လည်းနာကျင်တတ်ပါတယ်ခံစားတတ်ပါတယ်သူတို့လည်းအသက်နေပါအဲ့ဒါကြောင့်အကတော့အားမပေးပါဘူးရှိရပေါ့ကိုဗစ်ကာလမှာတကယ်ညောင်းကုန်ချိန်ကြီးတွေမှာချိန်ကြီးနဲ့စပြောင်းမှာကိုဗစ်ဖြစ်သွားတာဟုတ်အဲ့တော့ဟိုအပြင်းလဲပြေးဒီ channel လေးမှာကြည်ကြောင်းဖြစ်သွားတယ်သူကခွင့်ရေးစာမှုမယ်ဆိုပြီးတော့အဲ့မှာစာမှုရစာစာအစားစားပြီးတော့မှာခွင့်ရေးတစ်ခေါက်စရောက်လာတတိလေးကိုချက်ပေါက်ပြီးလို့ဖြစ်သွားပါတော့ကလေးတကောင်ဆိုလို့ရှိရင် candy cross ကို game ကိုခေါ်ကြရဲနှစ်ကောင်အမဲနှစ်ကောင် labrador နှစ်ကောင်တိတိလေးရန်နေစားမှုပြီးတော့တနအတွင်းမှာပဲတော်လေးကိုယောဂပေါင်းမျိုးစုံအလောက်ဆေးတွေပူပေးရကြသူ့ဆိုင်ခဲ့ကြရတယ်အမီမဖော်လို့တဲ့ယောဂနဲ့ဆုံးသွားသူ့ဖြစ်သမျှကြီးရုံးမှာဖြစ်တဲ့တွေးဝမ်းလို့ပါအဲ့ဒီအကုန်ခုနိုင်လိုက်တယ်ကျော်လွားနိုင်လိုက်တယ်အပြင်မဲ့အဲ့ကိလေးတကောင်ရဲ့ labrador လေးတကောင်ရဲ့ပြီးတော့အဲ့မှာဖွေးလေးရယ်ပေါ့နော်ကောင်းကောင်းကတလချင်းမှာတလချင်းမှာပဲ3000ဆက်လို့ဆုံးသွားတယ်။ဒါအကြောင်းများချက်မှရှာမတွေ့ဘူး။ဘာယောဂမှာရှိတယ်။ကျန်ကျန်မှမှာအခြေအနေရတယ်ဆုံးသွားတယ်။အဲ့တလလုံးဝဆိုအယူလို့ပဲ။လုံးဝအယူလို့ပဲယူမတက်ဘူးလေ။ဟိုဖေးလေးဆုံးသွားလို့ဟိုကဝမ်းနေပြီးတော့မိုးတရားတွေနာခုံးကြီးပင်အလူတွေလှုပ်ရက်လေတွေလှုပ်ပေးလှုပ်လိုက်ခဏနေကြနောက်တစ်ခါကထပ်ဖြစ်လိုက်။ကောင်းကောင်းဆက်လိုက်ပေါ့နော်။စင်ငယ်စင်ငယ်စင်ငယ်ဖြစ်တာ။ဟိုကွန်မြူနီယံလေးကတော့ဒီအတူရာရဲ့ကလေးလေးကတော့အရှိန်ညစ်ကမှဆုံးသွားပါ။နည်းနည်းပြေကန်တိတ်ရက်ပါနော်။ဆုံးပါပါပါဘူးဒါကမဆက်လို့ပေါ့နော်ကျွန်တော်တော့ပြောရဲကိုယ်တူတူလာထိုက်ကြမှုရှိရင်ကန်လေးနဲ့ခွေးလေးတွေကခံရတဲ့တူပေါ့အဲ့လိုကြားတဲ့အချိန်မှာပုံပြီးရှင်ထဲမှာမကောင်းသူတို့ယောဂါကြောင့်သူတို့ရဲ့ကံကြောင့်ဆုံးသွားတာလို့ကိုယ်စိတ်ထဲမှာတရားနဲ့ဖြေဖြေလို့ရတဲ့အချိန်မှာကိုယ်ကြောင့်ပေါ့နော်ကိုယ်တူတူလာလောက်တာကိုကန်လေးနဲ့ခွေးကကိုယ်အစားခံပေးလိုက်တာဆိုတော့ငါကြောင့်တေဝါပါတယ်ဆိုရဲအတွေးဝင်သွားအချိန်မှာယူမတက်ပဲတကယ်ခံစားရတယ်ဟောရှိသေးတယ်အခုအခုရှိရဆိုလို့ရှင်ကလေးကဆိုတကားပေါ့နော်အမပင်ကယ်ရီနဲ့အဲ့ကလေးလေးဆိုလည်းစားရောက်လာတဲ့သူကအာယုံကျောယောဂလေးပါနေတယ်သူဆိုပြန်လဲလို့ရတယ်လေတဲ့ဟိုရောင်းရဲစီကိုပြတ်သွားလဲပါလားပေါ့နော်ဆိုတော့ဒီနေ့ယူလာရင်အဲ့ဒီညမှာပဲတက်ပြီးတော့အာယုံကျောထိရအောင်အာယုံကျောထိပါပြီးတက်ပြီးတော့ကမ်းမလို့တိတ်မလို့မနေဟုတ်ခဲ့တာအခုထိလဲသူကအတက်ယောဂလေးနဲ့
သူတို့စီပြန်ရောက်သွားရင်ဘယ်ပိုင်းစင်စီရောက်မှမသိဒီကလေးရဲ့ကျမ်းမာရေးကိုစောင့်ရှောက်နိုင်လားစောင့်ရှောက်နိုင်လားမသိကြတဲ့အတွက်ဟိုကိုလည်းပြန်မလဲတော့ဘူးကိုလည်းထဲရောက်လာတဲ့ကိုကိုနဲ့ကန်ဆက်လို့ပဲဆိုပြီးအခုချိန်ကြီးစောင့်ရှောက်မယ်ဆိုပြီးအတွေးနဲ့ပဲပေါ့နော်အတွေးတာပေါ့ကိုကတော့အဲ့ကလေးအကောင်ကတော့သူစီမှာပဲကိုကြီးမှာပဲသူပဲအကောင်ကစောင့်ရှောက်ထားတယ်ပေါ့နောက်ထပ်ကတော့ရှိတစ်ဖက်နဲ့ဆိုတော့အသေးစိတ်မစောင့်ရှောက်နိုင်တော့အနည်းငယ်ရောအနာမှမရှိနိုင်ဘူးတော့တော့ပါပြီးတွေ့လောင်တလားမမေးနဲ့ကိုဘာဖြစ်နေနေကိတ်ရွေးမဆိုင်ဘူးသူတို့ရေဖြစ်နေတဲ့အချိန်မှလေဘယ်ပြောမလဲကိုသားသမီးတွေလိုပဲမိဘတွေဆိုပြီးမှာပါเนาะကိုသားသမီးဘယ်လောက်ကြီးဟိုကိုသားသမီးမျက်နှာလေးညှိုးတာအစာရင်ထဲမှာလောင်ရတာလေဟိုသားသမီးတွေကအမေမျက်နှာညှိုးတာကိုလောင်ရတာတော့မတူဘူးပေါ့เนาะသားသမီးပုံမှာထားတယ်မိဘမျက်နှာတိုင်းလည်းကိုွေးလေးတဲ့ကိုဝမ်းနဲ့လွယ်မွေးရတာမဟုတ်ဘူးโอเคဆက်ပြီးရတယ်ဒီမှာဒီကောင်ကတော့ကြာကြာတော့ကြာကြာချင်းတော့တညလုံးမအိမ်လေးမအိမ်ရမယ်ဒီလိုအစီအစဉ်များဆက်ဆက်ကြည့်ကြပါဦးဒီတော့အဲ့ဒါလိုဒီပြပြအားလုံးနဲ့ဆန္ဒစည်းကြီးရောဒီမှာဒီပေါ်ပေါ်ကြာတယ်ဒီကနေလာနေရတာချင်းရေကဘီကတော့လေးစားစားချင်းအများကြီးပါဒီပြန်ကြည့်ပါလေ